အလုံးမဲ့မင်္ဂလာပါ Yuki Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်တို့ပြီးခဲ့တဲ့နှစ်ပတ်ကျော်သုံးပတ်လောက်ကဥရောပမှာထိပ်တန်းကလပ်တွေရဲ့ Super League ဆိုပြီးတော့အပြိုင်ကြိုးပမ်းခဲ့ကြပြီးတော့ရိုးရိုးတက်တက်ဖြစ်ခဲ့ကြတယ်။ဥရောပဘောလုံးဒေါကတခုလုံးအတော်လေးကိုတုံလုံးခြောက်ခြားစရာဖြစ်လာတဲ့အချိန်မှာအခုလောလောဆယ်ဘာဖြစ်လဲဆိုတော့ Super League ပြိုင်ပွဲကိုပါဝင်ပတ်သက်ဖို့ကြိုးပမ်းခဲ့တဲ့ Super League မှာဆိုင်းထိုးခဲ့ပြီးတော့မှ Breakaway League ဖြစ်ကြိုးပမ်းခဲ့တဲ့ကလပ်တင်းတွေကိုပြစ်ဒဏ်ချမယ်လို့ဥရောပဘောလုံးဖွဲ့ချုပ်ကဒါထုတ်ပြန်ကြေညာလိုက်တယ်ဥရောပဘောလုံးဖွဲ့ချုပ်ရဲ့ဥက္ကဋ္ဌဖြစ်တဲ့ Alexander Seferin ကစူပါလိပြိုင်ပွဲပူဝင်ရောက်ရှင်ပိုင်မဲ့12တင်းမှာ9တင်းကတရားဝင်နှုတ်ထွက်သွားပြီး3တင်းကတော့ထောက်ခံဆဲဖြစ်တယ်အဲ့ဒီ3တင်းက Real Madrid BarcelonaJuventus တို့ပဲဖြစ်တယ်ဆိုတော့ Super League ပြိုင်ပွဲကိုအဓိကပြန်ပြီးတော့ European Football မှာဆက်ရှိဖို့ဆုံးဖြတ်ခဲ့တဲ့ Premier League Club တင်း6တင်းကိုတော့အမားတိပြီးပြန်ဝင်လာတဲ့အတွက်သူတို့ကိုတော့အတိုင်းအတာတစ်ခုထိခွင့်လွှတ်ပေးဖို့ရှိတယ်လို့ဆိုထားတဲ့အခြေUEFA ကလက်ရှိမှာကလပ်သင်း12တင်းလုံးကိုတော့သူတို့ဘက်ကဒဏ်ငွေရိုက်မယ်လို့စပြီးတော့ဆုံးဖြတ်လိုက်တယ်။နံပါတ်1အနေနဲ့ဥရောပဘောလုံးဖွဲ့ချုပ်ကနေနှစ်စဉ်ချီမြင်တဲ့ဒါဥရောပပြိုင်ပွဲတွေဝင်ရောက်ရှင်ပြိုင်ခွင့်ရရတဲ့ဝင်ငွေတဲကနေ900ခိုင်နှုန်းကနေအများဆုံး20ရာခိုင်နှုန်းထိဒဏ်ငွေရိုက်မယ်လို့ဆိုထားတယ်။ဆိုတော့သူတို့ဘက်ကအခုလောလောဆယ်ကြည့်တဲ့အခါမှာဒဏ်ငွေကိုလည်း European Football ကနေနှစ်စဉ်ချီမြင်နေတဲ့စုချင်းငွေတဲကနေဒါ Super League ပြိုင်ပွဲဝင်တဲ့အသင်းတွေကိုပေါင်13တန်းကနေအများဆုံးပေါင်89တန်းထိရိုက်ဖို့လေသူတို့ဘက်ကထုတ်ပြန်လိုက်တယ်ဒါကိုလေပရီးမီးယားလိဂ်ကလပ်တင်6တင်းကသဘောတူတယ်ဒါပြင် AC Milan Inter Milan Atletico Madrid အပါဝင်ဒီသင်းတွေအားလုံးကသဘောတူတယ်ဒါပေမဲ့ပြဿနာက3တင်းကတော့ငင်းဆန်စဲ Real Madrid ဥက္ကဋ္ဌ Florentino Perez Barcelona ရဲ့ Joan Laporta နဲ့ Juventus က Andrea Agnelli တို့3ယောက်ကတော့ Super League မဟုတ်ရင်တောင်မှတခြားပြိုင်ပွဲတစ်ခု powerful ဖြစ်နိုင်တဲ့ပြိုင်ပွဲတစ်ခုဖြစ်လာဖို့မျှော်လင့်နေစေတဲ့အတွက်သူတို့3တင်းကိုလေပြစ်ဒဏ်ချအောင်မယ်လို့ဆိုထားတယ်ဒါပေမဲ့ပြဿနာကဘာလဲဆိုတော့ UEFA ရဲ့လုပ်ရက်ဟာလေဒီခါလေးကြာရင်နည်းနည်းလေးအာဏာရှင်ဆန်တယ်ပြောချင်တာကငါတို့လုပ်ရက်ကိုမလိုက်နိုင်ပြစ်ဒဏ်ချမယ်လုပ်ချင်လို့မလုပ်ချင်လို့ဆိုတော့နည်းနည်းလေးဒါ aggressive ဆန်တယ်ကျွန်တော်ပြောချင်တာက okay super league ထွက်လိုက်ရင်သူတို့ဘက်ကအဓိကကတော့ငွေကြေးအားပြိုင်တာပဲ UEFA ကနေထွက်သွားရင်ဥရောပဘောလုံးဖွဲ့ချုပ်ကထွက်သွားရင်သူတို့ရဲ့ဝင်ငွေတွေအားလုံးဆုံးရှုံးသွားမှာကိုစိုးတဲ့အတွက်ကြောင့် super league ပြိုင်ပွဲကိုပြတ်အောင်လို့လုပ်တယ်ပြောချင်တာကကျွန်တော်ဓာတ်ပုံလေးတစ်ပုံတွေ့တယ်ဗျာ top forward တွေမှာ UEFA ကနေ racist ဖြစ်တဲ့လူမျိုးရေးခွဲခြားတာတွေကိုတောက်လျှောက်တိုက်ဖြတ်တဲ့ခါမှာ UEFA ကရင်ကုန်နှုတ်ပိတ်ပြီးတော့တိတ်ပြီးတော့ဒါတက်တက်ကြွကြွလုတ်တာတော့လုတ်တယ်အရန်ကြီးမဟုတ်ဘူးသူတို့ရဲ့ပုံရိပ်ထိခိုက်မယ်သူတို့ရဲ့ဝင်ငွေတွေထွက်သွားမယ်ဆိုလူလုံးပြပြီးတော့ဒီလိုမျိုးဒါပြင်းထန်ကိုတိုက်တော်တာပဲဒါကိုကြည့်ပြီးတော့သူတို့ဘက်ကဘာပြောလဲဆိုတော့ UEFA ဘက်ကလည်းအတဆန်နဲ့အာနာရှင်ဆန်နဲ့သူတို့ဘက်ကမလိုလားအပ်တဲ့ CBC ကနေအရန်တင်းကျပ်တာတို့ကလပ်သင်းတွေကိုကိုဗစ်ကာလမှာထောက်ပံ့ပေးဖို့ဆိုတာထက်သူတို့ဘက်ကရင်ငုံနှုတ်ပိတ်နေတယ်ဆိုတဲ့အချက်တွေကိုပါ Super League ကထောက်ပြတာတွေကလည်းမှန်တဲ့လောက်မှန်နေဒါပေမဲ့လည်းအခုလောလောဆယ်မှာဥရောပဘောလုံးဖွဲ့ချုပ်ဟာ Super League ပြိုင်ပွဲအစီအစဉ်ကိုဝင်ရောက်ကြိုးပမ်းခဲ့တဲ့အသင်းတွေကိုဒဏ်ငွေချမယ်900ခိုင်နှုန်းပေါ့ပေါင်13တန်းကနေအမြင့်ဆုံးပေါင်89တန်းထိချမယ်လို့ထုတ်ပြန်လိုက်တယ်ဒါကိုကလပ်အသင်း9သင်းကသဘောတူတယ်လုံးဝသဘောမတူဘဲနဲ့ Super League အစီအစဉ်ကိုဆက်ပြီးထောက်ခံအားပေးနေစေဖြစ်တဲ့3သင်းဖြစ်တဲ့ Real Madrid Barcelona Juventus တို့3သင်းကိုတော့အနာဂတ်မှာ Champions League ပြိုင်ပွဲကနေနှစ်နှစ်တိတိပိတ်ပင်သွားဖို့ထိတောင်စီစဉ်ထားတယ်ဆိုတဲ့သတင်းတွေထွက်ပေါ်နေတယ် UEFA ဥက္ကဋ္ဌကတော့ထုတ်ပြန်ကြေညာထားခြင်းမရှိဘူးဒါပေမဲ့လေ Super League ဖြစ်လာဖို့ကြိုးပမ်းခဲ့တဲ့အတွက်သူတို့ကတော့ပြင်းပြင်းထန်ထန် punishment လုပ်မယ်ဆိုပြီးတော့ဥက္ကဋ္ဌကိုယ်တိုင်ကအတည်ပြုထားတယ်ဆိုတော့ဒီနေရာမှာ Florentino Perez ကမင်းတို့ငါတို့ကိုမထောက်ခံရင်ငါတို့ထောက်ခံရတဲ့နေရာမှာရအောင်လုပ်မယ်ဆိုတဲ့ပြက်ပြက်သားသားဆုံးဖြတ်ထားတဲ့ဆုံးဖြတ်ချက်ကိုဘာဆိုနာဘက်ကလည်းတကယ်လို့ Super League ပြိုင်ပွဲဝင်ရောက်ရှင်ပြိုင်ခွင့်ရတဲ့အခါရလာမယ့်အကျိုးအမြတ်ဟာသူတို့အသင်းရဲ့ဘဏ္ဍာရေးဆိုင်ရာအခက်အခဲကိုဖြေရှင်းနိုင်တဲ့အတွက်သူတို့ကလည်း Real Madrid နဲ့အတူဆက်ရှိနေတယ်။ Juventus ကတော့ဒါသူတို့အနေနဲ့အီတလီမှာပိုပြီးတော့ powerful ဖြစ်လာဖို့ပိုပြီးဝင်ငွေတိုးလာဖို့ Agnelli က Laporta တို့ Perez နဲ့ပေါင်းတာ။ဆိုတော့အခုနောက်ဆုံးမှာဘာဖြစ်လဲဆိုတော့ Super League ဘက်က Premier League Club အသင်း6တင်းနဲ့ထွက်သွားတဲ့နောက်ထပ်3တင်းပါဝင်စုစုပေါင်း9တင်းထွက်သွားတဲ့အတွက် Super League ပြိုင်ပွဲကိုဝင်ဖို့စာချုပ်ချုပ်ခဲ့တဲ့တုန်းကသဘောတူခဲ့တဲ့သဘောတူညီမှုအရာ
Sajo Piatine Dua, Clubdini Ha Judo Tiata Sangha than Pia Mesubi Remedribaka Tausu Tari. Now Remedri Okraga Tausu Tari Twa Subaliga Le Kuna Kudingu Maruye Sajo Piala Twa I Sajo Piatinji Judo Tiata Sangha than Pia Melusu Tari Chain the Pamale Topia Mulode Subido Juefi Okraga Drugu Naya Gaino Ka Pounsa Tongani Shisa Kunatanti Dan Chame Subido Chata Dan we Sura Tru Yame when we will show Bima Yapasan that Chama Mobu Throw it about the Negu Blau Yame. So ITN itu pas pasan ni piah biru show bi me, bi Yurifa kat Europe ma polong loka tuta polong sampai season ni ma ipasan ni kau tua me so biru, yang itu biar cina lari, bi tadi kaya Yurifa ya season, aku lalu se jangan keluar, tercari dan ni biar ibu bantara ka, lama ya di ma ati biar se me, cemian ni biar buah kerjama ribu pubi mansi de, buat ini pumya de, acor ini pumya de, kapi tadi tua to kau bi me le, dan kerjaya de ati kerjama di tua jampi mandari kau Taubiare, FIFA Gale, Malula at the Pi Wedi Kamakla Champion Shigu, Jinunga, Poma, Tajila Loniaga, Akusu Yim, Sachao Dinti, Osu Paledi Nekasaradi, now Nishindi Lodari, UFE, Pi Wepons and the day appear, Juropali, Pi Wep, appear, Juropali, Nikuba, Taturari, Chibiro, Subali Bagale, Pimbitana, Wipantalu, Long or Lemsho, they would Tijarado, Wayo Chuba Nekletigo, Tangwe Chame, Subali Gale, Sajo Pieta de Jong Trugule, Jojing with Taume, Jare Maro. Premier League club ni tidak kalah dengan jangan ni bermu Yurifa ye luya kali nene lido anasian sana pungsan musir dia berita dikayu belum jalan koye milih itu koma mahu yang macam bila now Europe belum pergi Yurifa ye luya di now Europe League di semua zara ni balu ni so belum lu semua zara ni dari gua yang beri turaru tapi kali cemil dia yang beri pungsan ti piang nari ha berita semua zamu puja si dia tu belum jalan koye milih itu Koma mawenya macam pijabal pionnya alogu ciri demane zero bom awam ini.